အရန်ခစ်စားနေတဲ့ဆိုတာနဲ့ VEO3 ကိုနိုင်ရှင်ပြီးတော့ prompt တစ်ခုတည်းကိုပဲသုံးပြီးတော့ဗီဒီယိုလေးထုတ်ပေးထားတာပါအဲ့တော့ဆိုတာကတော့ realistic ပိုဆန်ပြီးတော့ပိုမိုက်ပါတယ်အဲ့တော့ Android phone တွေမှာဆိုတာကိုဘယ်လိုသုံးလို့ရမလဲဆိုတာကိုဒီဗီဒီယိုလေးမှာပြပြပေးသွားပါမယ်เนาะဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့တခြားသူတွေကိုလည်းသိအောင်ပြန်ပြီးတော့ sharing လုပ်ပေးပါအောင်เนาะအဲ့တော့တို့ my video ဆိုတဲ့ထဲကိုတို့ကသွားပြီးတော့ဒီရဲ့ဆိုတာကိုအသုံးပြုကြည့်မှာဖြစ်ပါတယ်အဲ့တော့ဒီဟာဒီတို့အရင်ဆုံးVPN ကိုတော့တို့အတက်နိုင်ဆုံး American မှာထားတာကောင်းတယ်USA ပေါ့နော်အဲ့လိုမျိုးထားတာပိုကောင်းပါတယ်သူတို့နိုင်ငံတွေကတခုဆိုလဲအဆင်ပြေတယ်နော်အခုနောက်ပိုင်းတော်တော်များများဒီကမ္ဘောဒီးယားတို့ဒီ USA တို့ဆိုလို့ရှိရင် location ပိုအဆင်ပြေနေတာကိုတွေ့ရပါတယ်အဲ့တော့ Chrome ထဲကိုသွားသုံးပြီးရင် search box မှာတို့အဲ့ဒီ my video AI ဆိုပြီးတော့ဒီလိုမျိုးလေးရှာလိုက်ပါเนาะရှာလိုက်ပြီဆိုတို့ search နဲ့နှိပ်ပြီးတော့ရှာမယ်โอเคဒီမှာဆိုလို့ရှိရင်တို့ဒီလိုလေးကြာလာတယ်ဒီလိုလေးကြာလာလို့ရှိရင်အရင်ဆုံးနေရတော့ဒီအစ်စ်မှာဆိုလို့ရှိရင်လုတ်ကင်ဝင်ထားပြီးသားဖြစ်တဲ့အတွက်နောက်တော့ဒီအစ်စ်မှာ Gmail နဲ့လုတ်ကင်ဝင်ဖို့လိုပါမယ်အဲ့ဒါပြီးလို့ရှိရင် AI text to video generator ဆိုတဲ့ထဲကိုဝင်ပါမယ်ဟုတ်ပြီအဲ့ပြီးဆိုကတော့ဒီမှာဆိုလို့ရှိရင်တို့ဘယ်လိုမျိုးဒါလေးကတော့ဒီရဲ့ prompt လေးကိုသုံးပြီးတော့လုပ်ထားတာပေါ့နော်ဒီ prompt လေးကိုလောလောဆယ်ဒါလေးကကျတော့အရင်တော့ကသုံးထားတာလေးပဲဖြစ်တဲ့အတွက်ကြောင့်မလို့ဒီဥစ္စာကိုပဲcopy ကူးပြီးတော့သုံးပြပေးပါမယ်ဒါဖုန်းနဲ့လုပ်ပြပေးတာပေါ့နော်ဒီဥစ္စာကိုထုတ်လိုက်တာဒါဆိုတာမှာပေါ့ဒီဗီဒီယိုလေးရလာတာဖြစ်ပါတယ်ဒီမှာကြည့်လိုက်နော်ဒီဗီဒီယိုလေးအတန်လဲပါတယ်ဒါပေမဲ့ तू ကမြန်မာလိုမျိုးပြောလို့ရမရတော့စမ်းကြည့်ပါเนาะမြန်မာစကားပြောမပြောတော့မစမ်းကြည့်ရအောင်အဲ့တော့ဒီဘယ်လိုမျိုးသွားပြီးခွာလုပ်ရမလဲဆိုလို့ရှင်เนาะတို့ဒီညမှာဆိုလို့ရှိရင်တော့ရှာလို့ရတယ်ပေါ့เนาะဒီမှာအများကြီးရှိရယ် video တွေပါလေအသုံးပြုလို့ရတယ်ဒီမှာဆိုတာ free beta ဆိုတာသုံးတယ် pro ဆိုလို့ရှိရင်တော့ပတ်စံပေးပြီးသုံးရတယ်ဒီမှာ0ဖြစ်နေတဲ့ဟာတွေဆိုလို့ရှိရင်တို့ကသုံးရတာပေါ့เนาะfree သုံးခွင့်ရတဲ့ဥစ္စာပေါ့ဒီမှာခိုင်း AI နေလဲသုံးလို့ရတယ်ဒါပေမဲ့ तू ပတ်စံပေးပြီးသုံးရတယ်ပေါ့เนาะဒီမှာ credit ဘယ်လောက်ရှိမှပါတယ်เนาะအဲ့လိုမျိုးဖြစ်တယ်အဲ့တော့ဒီမှာတို့ဒီဟာလေးကိုယူလိုက်တာဖြစ်ပါတယ်ဆိုတာ2 free beta ဆိုတဲ့ဟာတော့ဝင်နှိပ်လိုက်တယ်နှိပ်လိုက်ပြီးဒီနေရာမှာprompt ထည့်လိုက်တယ်ထည့်လိုက်ပြီးဒီဗီဒီယိုလေးထွက်လာတာဖြစ်ပါတယ်เนาะလွယ်ပါတယ်စမ်းကြည့်ပါနောက်တစ်ခုကကျတော့တို့ဒီရဲ့ကွာဟွာလေးတွေကလည်းသူ့ရဲ့21ဒီဟာရှိတာပေါ့เนาะဒီမှာသွားပြီး claim လို့ရပါတယ်တို့ credit ကလေးတွေသွား claim မယ်ဆိုလို့ရှိရင်ဒီရဲ့box ပုံစံလေးเนาะလက်ဆောင် box ပုံစံလေးကိုတို့တစ်ချက်နှိပ်လိုက်တယ်ကိုဆိုလို့ရှင် day 1 day 2တစ်ရက်ကိုတစ်ခါသွားခိုင်းမယ်။နေ့ကတော့ day 3ရက်ရှိပြီပေါ့နော်ဒါကိုသုံးတာ3ကိုနှိပ်ပြီး check in ကိုနှိပ်လိုက်တယ်။ညွှန်ရင်ဒီမှာ3ရက်မြောက်နေမှာထပ်ပြီးရလာပါတယ်။ claim ပတ်စံ